screen ga flat phit twar da totally mic di iPhone 12 Pro 256GB eSIM shwe yang phit bare unboxing lou pay daw ma phit bare bya di ni ma atit thwet de iPhone 12 ri ya ba ri pu thu cha twar le so lo bu kon a sa bi lo thu cha bare chinaw pya bi ba me da ga raw iPhone 12 Pro naw that de lo ma bu kon na khu ko that lai me ဒါအရှင်နှစ်ကထွက်တဲ့ iPhone 11ဘူးကမှာဒီနှစ်ခုရဲ့ဘူးအရွယ်အစားကအတူတူလောက်ပဲရှိပါတယ်။အောက်ကိုချပြီးကြည့်ရင်ပို့ပြီးတော့တည်လာပါတယ်။အတူတူလောက်ပါပဲ။အားလုံးသိတဲ့အတိုင်းပဲ iPhone 12 series မှာ adapter မပါတော့ဘူးပြီးတော့နှစ်ချက်လည်းမပါတော့ပါဘူး။အဲ့တော့ဘူးကတိတိတသားကိုပို့ပြီးတော့ပါသွားတာပဲဖြစ်ပါတယ်။ကဲအမောင်းစင်းလေးဆက်လို့ရင်းနဲ့ဘာတွေထူးခြားတာတွေဆက်ပါအောင်လဲကြည့်ကြအောင်အခွန်အများကြီးပါပါတယ်ကဲဖောင်းမယ်ကျွန်တော်ဒါလေးကိုပြီးခဏချလိုက်မယ် iPhone 12 Pro 256GB อีเซนชื่อยางนี้ဖြစ်ပါတယ်စားပြီးတော့ဖောက်ကြည့်ပါမယ်အိုးလုံးဝလှတဲ့လုံးဝမိုက်တဲ့အယောင်လေးပါတော်တော်များများပြောကြတယ် iPhone 12 Pro ရဲ့ရွှေရောင်ကအရင်မိုက်တယ်လို့ပြောပါတယ်တကယ်ကိုလုံးဝမိုက်တဲ့အယောင်လေးပါဒီမှာပါလုံးဝလှတယ်လေးတောင်ဆန်ဆန်လေးနဲ့ဘေးကလည်း stainless steel ရွှေရောင်လေးဖုန်းလေးကိုခဏထားပြီးတော့ဘာလို့ဆက်ပါသေးလဲတစ်ချက်ကြည့်ကြည့်မယ်အာသင်းဂျိုးတော့ပါပါသေးတယ်အာသင်းဂျိုးကတစ်ဖက်ကတိုက်စီတစ်ဖက်က lightning ပါတစ်ဖက်ကတိုက်စီဖြစ်ပါတယ်တစ်ဖက်က lightning ဖြစ်ပါတယ် Apple ဟာသဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းတဲ့အနေနဲ့ adapter ထည့်မပေးတော့ဘူးလို့ပြောပါတယ်iPhone 11ကနေ iPhone 12ကိုပြောင်းမဲ့သူတွေအတွက်ဆိုရင်တော့ကိစ္စမရှိပါဘူး iPhone 11ရဲ့အရင် model တွေကနေ iPhone 12ကိုပြောင်းမဲ့သူဆိုရင်တော့ adapter ဝဲကိုဝဲရပါမယ်ဘာဖြစ်လို့လဲဆိုတော့ iPhone 11ရဲ့အရင် model တွေရဲ့ adapter က USB နဲ့ပါကျွန်တော်ပြပါမယ်ဒါမျိုး adapter ပါဒီလို USB နဲ့ပါအဲ့တော့ဒီလို USB ကိုဒီလို Type-C နဲ့ထိုးလို့မရပါဘူးအဲ့တော့ဒီကြမ်းပေါက် adapter ဝယ်ရပါမယ်ဒါပေမဲ့မပူပါနဲ့ကျွန်တော်တို့ ACD မှာ iPhone ဝယ်တယ်ဆိုလို့ရှိရင် original 20 watt adapter လေးတစ်ခုလက်ဆောင်ထည့်ပေးပါတယ်ဒါတော့ကြောင်ညာပါကဲပြီးတော့ဘာဒီဆက်ပါသေးလဲထပ်ကြည့်မယ်ဒါတော့ user manual ရဲ့ပါတယ် sticker လေးတစ်ခုပါတယ်ဒါတော့ SIM ejector ပါအာစင်ကထုတ်တဲ့စီအင်ဂျီတာလေးတစ်ခုဖြစ်ပါတယ်အရင်နှစ်က iPhone တွေမှာတော့ Apple logo sticker လေးနှစ်ခုပါတယ်အဲ့တော့ကားမှာတစ်ခုကဆိုင်ကယ်မှာတစ်ခုကနှစ်နေရာကြွားလို့ရတယ်ဒီနှစ်က iPhone 12မှာတော့ sticker တစ်ခုပဲပါတယ်အဲ့တော့တနေရာပဲကြွားလို့ရပါတော့မယ်စလာပါကဲဘာမှမရှိတော့ပါဘူးဖုန်းလေးကိုဆက်ပြီးတော့ကြည့်မယ်လုံးဝမိုက်တဲ့ရွှေရောင်လေးပါတော်တော်လေးကိုလှတဲ့ဖုန်းလေးပါလက်ထဲမှာကင်ထားရတာလေဟိုအရင်ကြီးလည်းမကြည့်ဘူးအရင်ကြီးလည်းမသေးဘူးပြီးတော့ဟိုလေးတော့ဆန်ဆန်ဆိုတော့လက်ထဲမှာထောက်တော့ကြည့်နေမလားပေါ့အဲ့လိုလည်းမနေပါဘူးခိုင်လူကောင်းပါလေကျွန်တော်တစ်ချက်ဒါလေးကိုခွာကြည့်မယ်အောင်ဝါလေးတစ်ချက်ဖွင့်ကြည့်ပါမယ်အဲ့မှာစဖွင့်ဖွင့်ရင်ကျွန်တော်ထူးခြားတာတစ်ခုကိုတွေ့တယ်အဲ့ဒါဘာလဲဆိုတော့အရင်တုန်းက iPhone တွေလို 2.5D အခုံးမဟုတ်တော့ဘဲနဲ့ဒီမှာမြင်ရလားမသိဘူးအရင်မိုက်တယ်လုံးဝ flat လုံးဝအပြားကြီးပါအဲ့ဒါကိုကျွန်တော်တော်တော်ကြိုက်ပါတယ်အရင်တုန်းကဖုန်းတွေကဗျာ 2.5D လို့ခေါ်တဲ့ဒီလိုအခုံးလေးပါတယ်ဒီဖုန်းကတော့လုံးဝဖုန်းနဲ့တသားတဲ့လုံးဝတပြားတည်းပါတော်တော်လေးမိုက်ပါတယ်အဲ့တော့ setting လေးကိုကျွန်တော်တို့စပြီးတော့ဖွင့်ကြည့်မယ်
iPhone 12 Pro ရဲ့ screen size ကတော့ 6.1 inch ဖြစ်ပါတယ် Super Retina HDR display ကိုတုံးပြထားပါတယ်ဒါလည်းဒီနှစ်မှာအသစ်ထွက်တဲ့ display နည်းပညာပါအရှင်နှစ်ကထွက်တဲ့ iPhone တွေထဲပို့ပြီးတော့လေးစားလောက်အကျန်းခံတယ်ဆိုတော့ ceramic sheet ကိုတုံးပြထားပါတယ်ဒါပေမဲ့လွတ်မကြအောင်တော့အသေးချာ give side ပြီးခြိုင်းစီချင်ပါတယ်လွတ်ကြရင်တော့ကွဲနိုင်ကြီးရှိပါတယ် processor ကတော့ Apple ရဲ့အသစ်ထွက်တဲ့ A14 bionic chip processor ပါ camera 3 လုံးလုံးကလည်း 12 megapixel camera တွေဖြစ်ပါတယ်ပြီးတော့ဒီအောက်မှာပါတဲ့ lidar scanner ကဤပညာအသစ်ပါ lidar scanner ရဲ့အကြောင်းကိုကျွန်တော်အသေးစိတ် video တစ်ခုနဲ့ရှင်းပြပေးပါမယ် battery က 1815mAh ကိုသုံးမိထားပါတယ်တနေကုန်အသုံးခံမယ်လို့တော့မျှော်လင့်ရပါတယ်ပြီးတော့ wireless charging လည်းပါပါတယ် 20 watt original charger လည်းလက်ဆောင်ရအောင်ပါဆိုတော့အားဝင်လည်းမြန်မယ်လို့တော့ထင်ပါတယ်ထုံးစံတိုင်းမှာဒီဘက်မှာတော့ power button လေးပါတယ်ဒီဘက်မှာတော့အသံတူချက်ကလုပ်ပါတယ်စိတ်ကတ်ထည့်တဲ့နေရာကတော့အောက်ဘက်ကိုနည်းနည်းလေးယောက်ပါတယ် unboxing လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် Apple product တွေဝယ်ယူခြင်းနဲ့ဆိုရင်လည်း ACD မှာလာရောက်ဝယ်ယူအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်တကယ်လားဝင်နော်